ပွေမိုကိုပေါင်တန်း90ရာမှာရောင်းမေလုပ်နေတဲ့ Bradford ကြောင့်တိုင်ပတ်နေတဲ့မန်ယူပရိသတ်များအားလုံးပဲမင်္ဂလာပါရှင်။မန်ယူသင်းကတော့အရင်ပုတ်ဖွဲ့ရဲ့အုံနောက်မပါတဲ့လုပ်ရက်တွေရဲ့အကျိုးဆက်ကိုကောင်းကောင်းကြီးခံစားနေရပါတယ်။အရင်ပုတ်ဖွဲ့တုန်းကကစားသမားခေါ်ယူမှုတွေပြုလုပ်တဲ့အခါမှာတန်တီမတန်တီအပါထောင်တောင်းနေစီပြီးတယ်လို့ကစားသမားတွေရဲ့လောက်ခလာစားကိုလည်းတနေ့တပိုးပေးခဲ့ကြပါတယ်။ဒါကြောင့်ပြိုင်မက်သင်းတွေကမန်ယူကစိတ်ဝင်စားပြီးဆိုရင်သူတို့ရဲ့ကစားသမားတွေကိုပြောင်းရွှေ့ခြင်းမတန်တဆတောင်းဆိုနေကြပါတယ်။အခုလည်းမန်ယူကခေါ်ယူဖို့စူးစမ်းနေတဲ့ Bradford တိုက်စစ်မှုအံပွေမှုရဲ့ပြောင်းရွှေ့ကြီးကို Bradford ကပေါင်တန်း90ထိတောင်းဆိုနေတာကြောင့်မန်ယူသင်းလည်းခတ်တွေ့နေရပါတယ်။အမှန်ဆိုရင်အံပွေမှုရဲ့ Bradford တို့ရဲ့ချားမှာစာချုပ်တက်တန်းကတစ်နှစ်ပဲချန်ရှိတော့တာပါ။ဒီလိုခြေနေမျိုးရှိနေတဲ့ကစားသမားမျိုးကိုအသင်းကနေရနိုင်တဲ့ဈေးနှုန်းရောင်းထုတ်ဖို့လုပ်ရမှာပါ။ဒီကြားထဲစာချုပ်သာထပ်မချုပ်ဖြစ်ဘူးဆိုရင်လာမယ့်ရာသီမှာအလွတ်နဲ့လက်လွတ်လိုက်ရမှာကြောင့်ဖြစ်ပါတယ်။ဒါပေမဲ့အခုအံပွေမှုကိုစိတ်ဝင်စားနေတာကတခြားအသင်းမဟုတ်ပဲမန်ယူဖြစ်နေတာကြောင့် Bradford ကလည်းထုံးစံတိုင်းဈေးကင်နေတာပါ။မန်ယူဘက်ကတော့အံပွေမှုအတွက်ပြောင်းရွှေ့ကြီးပေါင်45သန်းပေါင်10သန်းပေးမယ်ဆိုပြီးကမ်းလှမ်းလိုက်တာဖြစ်ပြီး Bradford ကတော့ပေါင်တန်း90ထိလိုချင်နေပါတယ်။မန်ယူဘက်ကတော့အံပွေမှုကိုအရခေါ်ယူချင်နေတာကြောင့်ပြောင်းရွှေ့ကြီးကိစ္စကိုတက်နိုင်တလောက်ညှိနှိုင်းသွားအောင်မှာဖြစ်ပါတယ်။ဘာရီဆက်ဖြစ်လာအောင်မလဲဆိုတော့စိတ်ဝင်စားဖို့ကောင်းနေပါတယ်။